မင်္ဂလာပါခင်ဗျာဖျားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုနိုးချစေသောတနေ့တန်အစီအစဉ်မှကြိုဆိုပါရစေ။မတ်လ18ရက်ဉာဏ်ပညာမဲ့သောမြင်လာခဲ့သူမဖြစ်နေ32ခုမြောက်သောဆန္ဒငယ်ရှင်။ကျွန်တော်တို့သည်ဖျားခင်၏လမ်းပြမှုကိုရှာသောအခါမာယွင်းသောစိတ်တဘောဓာတ်နှမျိုးရှိနိုင်ကြောင်းကိုမြင်းနှင့်လာတို့ကတရုတ်ဖို့ကြသည်ဟုကျွန်ုပ်ထင်မြင်ပါသည်မြင်းသည်ရှေ့သို့တဟုန်ထိုးသွားခြင်းကလာသည်နောက်တွင်နှေးကွေးစွာသွားခြင်းသည်မြင်းသည်အလင်းလူသောစိတ်ရှိ၍စိတ်မှန်ထက်တန်ကအချိန်ပြင်းစွာသွားခြင်းသည်အကျင့်ရှိသည်တစ်ဖက်တွင်လာသည်စိတ်ခိုင်မာလွန်ပြီးဆုံးမရန်ခက်ခဲကပြင်းရည်သည်ဤတိရိစ္ဆာန်နှကောင်စလုံးသည်အတိအမြင်မရှိကြကြောင်းကိုဆာလံဆရာကပြောပါသည်နှကောင်စလုံးကိုဇက်နှင့်ဇက်ကျိုးဖြင့်ထိန်းချုပ်ရန်လိုအပ်သည်ထို့သူမပြုပါကသူတို့တခင်ဤအနာတို့လာချမည်မဟုတ်ပါဘုရားသခင်လူအင်ဆန္ဒမှာကျွန်တို့သည်သူဤလမ်းပြဥဆောင်မှုကိုအာယုံဆက်ရန်ဖြစ်ပြီးကျွန်တို့ဤဉာဏ်ပညာကိုအမိပြု၍တဆထိုးမလုပ်ရန်သူဤအလိုတော်ကိုဖော်ပြသောအခါနောက်သို့နှုတ်ဆုတ်ခြင်းမပြုရန်ဖြစ်သည်ဤအကြောင်းနှင့်ပတ်သက်၍အထောက်အကူပြုမိလက်တွေ့ကြသည့်နီးလန်းအနည်းငယ်ရှိပါသည်သူဤလမ်းပြမှုကိုတတ်တည်နှုတ်သို့မဟုတ်သုံးဦးတို့ဤနှုတ်ထွက်စကားအဖြစ်အတည်ပြုရန်ဘုရားသခင်ထံဆုတောင်းပါသခင်ယေရှုကလူနှစ်ဦးသုံးဦးတတ်တည်ခံ၍စကားရှိသမျှတို့ကိုတည်စေခြင်းငါဟုပြောပါသည်မဿဲအခန်းကြီး18အငယ်16ဤတတိများမှာတမာကျမ်းစာထဲမှာကျမ်းတစ်ပိုက်တော်၎င်းအခြားခရိယန်တို့ဤအချံပြီးခြင်းတော်၎င်းသို့မဟုတ်ပဝန်းကျင်အခြေအနေကအံ့ဩဖွယ်ကောင်းစွာဘုရားခင်အလိုတော်လမ်းသို့တွန်းပို့ခြင်းလည်းဖြစ်နိုင်ပါသည်တင်သည်ဘုရားခင်အလိုတော်ကိုထင်ရှားစွာဖော်ပြသောအချက်နှစ်ခုသို့မဟုတ်သုံးခုရှိခဲ့ပါကမြည်သည့်တန်ရာစိတ်သို့မဟုတ်စိတ်နှောင့်နှေးခြင်းရှိတော်မည်မဟုတ်ပါတင်သည်ဘုရားသခင်၏လမ်းပြမှုကိုရှာလျက်လမ်းပြမှုမရှိပါကတင့်အတွက်ဘုရားသခင်၏လမ်းပြမှုမှာယခုရှိသောနေရာ၌ငြိမ်ဝတ်စွာနေရန်ဖြစ်သည်လမ်းပြမှုထင်ရှားသည့်အထိဆောင်ပါမိုးတိမ်တိုင်နှင့်မီးတိုင်မရွှေ့မချင်းခီးဆက်လက်မပြုတ်ကြရန်ဣတိလလူတို့ကိုလမ်းမြတ်ပါသည်သူတို့၏ဆင်ခြင်တုံတရားကလွတ်လပ်စွာခီးပြုတ်ခွင့်မရှိပါသူတို့၏တာဝန်များမှာမိုးတိမ်၍သောအခါခီးဆက်ရန်ဖြစ်သည်မိုးတိမ်ရက်သောအခါအလင်းလူသောစိတ်နှင့်ခီးဆက်မသွားပဲမိုးတိမ်၍သောအခါနောက်သို့မတွန့်ဆုတ်ရပါနောက်ဆုံးအနေနှင့်ခရစ်တော်၏ငြိမ်သက်ခြင်းကိုသင်၏နှလုံးသားထဲ၌ဒိုင်အဖြစ်လှုပ်ဆောင်စေပါဤဒီမှာကိုလိုသဲအခန်းကြီး3အငယ်15ကိုလွတ်လပ်စွာဘာသာပြန်ခြင်းဖြစ်သည်ဆိုလိုသည်မှာဘုရားသခင်သည်အမှန်တကယ်လမ်းပြသောအခါသူသည်ကျွန်တို့၏အတိညာဉ်နှင့်ခံစားချက်အပေါ်၌လွမ်းမိုးပြီးကျွန်တို့သည်မှန်သောလမ်း၌ရှောင်နေကြောင်းငြိမ်သက်မှုရှိကအခြားနည်းလမ်းများအတွက်ငြိမ်သက်မှုမရှိကြပါကျွန်တို့သည်ဘုရားသခင်အလိုတော်ကိုတည်ခြင်းသောဆန္ဒပြင်းပြပြီးလျင်မြန်စွာနာခံခြင်းပါကဘုရားသခင်၏ဆုံးမတော်တင်မှုတည်းဟုသောဇက်နှင့်ဇက်ကျိုးတို့ကိုလိုအပ်မည်မဟုတ်ပါသခင်ယေရှု၏ကျေးဇူးတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌ရှိစေတည်းအာမင်